အနည်းပညာရှင်များပါဝင်တဲ့ Eddar Star ဘောလုံးအသင်းနဲ့စိန်ဘောကျောင်းသားဟောင်းများဘောလုံးအသင်းတို့ပါဝင်ကစားခဲ့ကြတဲ့အားကစားရော်မုံငွေဘောလုံးပွဲနဲ့ဒက်ဂီတာဖျော်ဖြေပွဲကိုစက်တင်ဘာလ10ရက်နေ့ကရန်ကုန်မြို့သူမနအားကစားကွင်းမှာပြုလုပ်ခဲ့ပါတယ်။ရော်မုံငွေဘောလုံးပွဲမှာတော့ Eddar Star ဘောလုံးအသင်းက3ဂိုးတကိုးနဲ့အထက်က6စိန်ဘောကျောင်းသားဟောင်းများဘောလုံးအသင်းကိုနိုင်ရရှိခဲ့တာဖြစ်ပြီးမိုးရံဆုံးရုံလင်းနဲ့ဟက်ကတ်တို့ကနေတကိုးစီအသေးသေးသွင်းယူပေးခဲ့ကြပါတယ်။ရမောင်ွေဘောလုံးပွဲမှာပါဝင်ဖြစ်ပုံနဲ့ဒီပွဲပြုလုပ်တဲ့အပေါ်သူ့ရဲ့အမြင်ကိုတရုတ်ဆောင်ကြော်ကြော်ကအခုလိုပြောပါဗျ။ private လို့ပြောမှာပေါ့နော်ဒါစိန်ဘောကျောင်းသားဟောင်းတွေအတွက်ပေါ့နော်အဲ့လိုမျိုးပွဲတွေအကုန်လုံးကိုဖြစ်နိုင်မယ်ဆိုရင်ဟိုကျောင်းကပဲလို့လို့နိုင်ငံဆင်ရပဲလို့ပြောခဏခဏလို့ပြီးတဲ့လို့ထင်တယ်။အဲ့ဒါမှလည်းကလေးတွေအကုန်လုံးကအားကစားကိုဆရာထက်တန်ဆိုတာပါလာမှာ။အမှောဆိုရင်ဟိုအခုကအားကစားလုပ်တဲ့ကလေးတွေထက် Facebook သုံးနေဖုန်းတွေကြည့်ပြီးတော့ game တွေစောင့်နေပဲကလေးတွေကပုံများတယ်ပေါ့နော်။အခုငယ်ငယ်တုန်းကတော့အားသာတောက်လျှောက်လုခဲ့ရသေးတယ်ဆိုတဲ့အခါကျတော့ဒီလိုအနေပစီလုလိုက်သူတို့စိတ်ပါလာမယ်စိတ်ပါလာတဲ့အခါကျကလေးတွေတော့ကောနိုင်ငံတော့ကောဟလာနာနာခဲ့ပြုဆက်တဲ့တွေအများကြီးထွက်ပေါ်လာတယ်ပေါ့နော်အဲ့တော့ဒီလို activities တွေဒီလိုပွဲမျိုးလေးတွေခဏခဏလုပေးတဲ့လေဒီနေရာနေပြတာကတော့စိတ်ခံစားချက်တိုင်းပဲဒါအကြံပြုရစီဒီပွဲမှာဘောလုံးအားကစားပွဲတာမကဘောလုံးမကစားခင်မှာစိန်ဘောကျောင်းသားဟောင်းအဆိုတော်တွေနဲ့အခြားသောအဆိုတော်တွေကလည်းတည်တချင်းနေနဲ့ဖျော်ဖြေခဲ့ကြပါတယ်ဒီပွဲကိုတော့အထက်က6ဘိုးတထောင်စိန်ဘောကျောင်းသားဟောင်းများအားကစားအဖွဲ့ကနေကျောင်းရံပုံငွေပွဲအနေနဲ့စီစဉ်ကျင်းပခဲ့တာဖြစ်ပါတယ်